YouTube မှာနာမည်ကျော်အစီအစဉ်တင်ဆက်တဲ့စဖို့မှုတူဖြစ်တဲ့ဒန်နီယယ်ဆန်ချိုဘရွန်ရှာလိုကိုသူ့ရဲ့ရည်စားဒေါက်တာအက်ဒရင်အာရီယာတာအာဒက်ဂါကိုအပိုင်းပိုင်းခုတ်ဖြတ်ပြီးတော့လောင်းဖြောက်ဖြတ်တပ်ဖြတ်မှုနဲ့ထိုင်းနိုင်ငံမှာဖမ်းဆီးထားပါတယ်အသက်20ကိုနှစ်ရွယ်ရှိဒန်နီယယ်ဆန်ချိုဘရွန်ရှာလိုဟာရုပ်ဖြောင့်ပြီးတော့သူ့ရဲ့ဝမ်ပိုက်ကြွက်သားတွေဟာစစ်ပတ်နဲ့
ါတယ်။ဒန်နီယယ်ဟာအသက်44နှစ်အရွယ်ရှိကိုလံဘီယာနိုင်ငံမှပလတ်စတစ်စာဂျင်ထုခုဆရာဝန်ဒေါက်တာအက်ဒဝင်ကို14ပိုင်းခုတ်ဖြတ်ပြီးနောက်အချို့ကိုအမိုက်ပုံးထဲဆွန့်ပစ်ပြီးခေါင်းပါဝင်အချို့စိတ်ပန်းတွေကိုသူဟာကနူးနဲ့လေနဲ့လှော်ပြီးတော့ပင်လယ်ထဲသွားချခဲ့တယ်လို့ဆိုပါတယ်။သူ့အနေနဲ့ဘာကြောင့်အဲ့ဒီလိုရက်ဆက်တဲ့လုံခြံတပ်ဖြတ်မှုကိုကျူးလွန်ခဲ့တာလဲဆိုတော့လက်ရှိချိန်ထိမသိရသေးပါဘူး။သူတို့နှစ်ယောက်ဟာချစ်ကြနေတာတစ်နှစ်နီးပါးလောက်ရှိပါပြီ။သူတို့နှစ်ဦးဟာထိုင်းနိုင်ငံကော့စမိုင်းကျွန်းပေါ်ဘက်ကကော့ပန်လန်ကျွန်းမှာအတူရှိနေကြတာဖြစ်ပါတယ်။ဒန်နီယယ်ဟာသူ့ရဲ့ချစ်သူဖြစ်တဲ့ဒေါက်တာအက်ဒဝင်တငယ်ချင်းတွေနဲ့ညဘက်ဖိုမွန်ပါတီတက်နေရင်ပျောက်သွားတယ်ဆိုပြီးရဲစခန်းကိုကြိုတင်သတင်းပို့ခဲ့တာဖြစ်ပါတယ်။ဒါနဲ့ပဲရဲတပ်ဖွဲ့ကလိုက်လံစုံစမ်းရှာဖွေခဲ့ပါတယ်။ဒန်နီယယ်ဟာပြောရရင်တော့ဝမ်ပိုက်ကြွတာမျောမျောနဲ့အင်တန်ရုပ်ဖြောင်းလို့သူဟာဆယ်ရီရှာဖြစ်သူ့နိုင်ငံမှာလူသိများတယ်ဆိုပါတယ်။အဲ့မှာဖြစ်ချင်တော့ဒေါက်တာအက်ဒမီရဲ့ခန္ဓာကိုယ်အစိပ်ပိုင်းချို့ကိုဒေသခံတွေကအထိတ်ကြလန့်တွေ့ရှိပြီးနောက်ရဲစခန်းကိုအကြောင်းကြားခဲ့ပြီးအဲ့ဒီမှာဒန်နီယယ်ကိုရဲတပ်ဖွဲ့ကခေါ်ဆစ်ခဲ့တာပါ။ခေါ်မငန်ကျွန်းရဲ့ရဲမင်းကြီးပညာနာရီတာမွန်ကတော့ဒန်နီယယ်ကသူ့လူရဲ့ကိုဝန်ခံခဲ့တယ်လို့ဆိုပါတယ်။ပြောရရင်တော့လိင်ကိစ္စနဲ့ပတ်စံကိစ္စအငင်းပွားရကလည်းလူတက်မှုထိဖြစ်ခဲ့တာလို့ဒန်နီယယ်ကဝန်ခံတယ်ဆိုပါတယ်။ရဲတပ်ဖွဲ့ကတော့သူဟာမူရစ်စေဝါတုံးဆွဲမှုရှိမရှိစစ်ဆေးနေတယ်ပြောပါတယ်။ဒန်နီယယ်ဟာဒါ plastic 8တန်ရှင်းရေးပစ္စည်းတွေကိုအဲ့ဂျွန်မော်ကဆိုင်ဒီမှာဝယ်နေတာတွေ့ရတယ်လို့ CCTV မှတမ်းတွေအများသိရပါတယ်။ပြီးခဲ့တဲ့တနင်္ဂနွေနေ့ကဒန်နီယယ်ဟာထိုင်းရဲတွေကိုအလောင်းစိတ်ပိုင်းနဲ့စွန့်ပစ်ခဲ့တယ်ဆိုတဲ့နေရာ9နေရာလိုက်ပြခဲ့ပါတယ်။ဒီမှုမှာစိတ်ဝင်စားဖို့ကောင်းတာကဒန်နီယယ်လက်ကိုအုပ်ထားတဲ့မုံပစိုးပါပဲ။သူကဒါကိုလည်းဘယ်ရောက်လို့ရခဲ့လဲမသိပါဘူး။ဒန်နီယယ်ရဲ့အမှုနဲ့ပတ်သက်ပြီးလက်ရှိလက်လောချင်းဒီမှာတော့ထိုင်းနိုင်ငံမှာလူစိတ်ဝင်စားမှုအင်မတန်မှမြင့်တက်နေတယ်လို့သိရပါတယ်။